အနန္တ၅ပါးကိုရှိခိုးပါဤဖုရားအနန္တ၅ပါးရှိခိုးပြီးတဲ့နောက်ဘုန်းကြီးယခုနောက်ပိုင်းဟောမဲ့ဇတ်တော်ကဝိဘက်ကြမှာမပြေးတာဆိုတဲ့တရားကိုခေါ်ရဝိဘက်ကြမှာမပြေးတာဗါတဲ့တုံးကြီးတာဝိဘက်ကြမှာမပြေးတာဘုရားကိုယ်တော်မြတ်ကြီးတော်မှဝိဘက်တော်ကြောင့်ဆယ့်နှစ်ပါးဒဏ်ကိုခံခဲ့ရသေးရင်ဖယားတပည့်သားဖြစ်တဲ့သာဝကတွေဘယ်မှာလွတ်ကင်းနိုင်မှာမလဲခမားတို့ကျွတ်တို့ပုထုဇဉ်တွေဆိုတာတော့ဟောအတိတ်ဘဝကပါတဲ့ဝိဘက်ကိုထားအောင်ကာလဝိဘက်နောက်ဘိုးတဲ့ခမားတို့ကျွတ်တို့အတွက်ကတော့တောက်လျှောက်မြန်လွန်းလှပါတဲ့အခုဝိဘကြမှာမပြေးတာဆိုတဲ့ဇတ်တော်ကရှင်မောကလံကိုရောမြတ်ကြီးရဲ့ဝိဘကြမှာကိုဘုန်းကြီးဟောမယ်ကျွတ်တော်သုံးလောကထုထသပြည်ညို့မြတ်စွာဘုရားသခင်ကိုရောမြတ်သည်တရားနဲ့သုံးခုနဲ့ကဆုံလပြည့်ဘုရားဟူးနေမှာဖျားဖြစ်တော်မူတယ်အဲ့ဒီကဲဆိုဘိုးတော်အင်ဇနမင်းဖြိုတဲ့အတိတ်တကရတရားနဲ့သုံးခုနဲ့ကဆုံလာပြီဘုရားဟူးနေမှာဖျားဖြစ်ပြီးတဲ့နောက်အဲ့ဒီခုနှစ်တကရမှာပဲတဘူရွဲလာဇန်တရက်နေ့ရှင်သာရိပုတ္တရာရှင်မောကလံအက္ခတဝကနှစ်ပါးဘုရားထံနောက်ပါသံဃာ900နဲ့ကြွလာရအဲ့ဒီကဲ့သို့ရှင်သာရိပုတ္တရာရှင်မောကလံတို့ဘုရားထံကိုတပည့်900နဲ့ကြွလာပြီးတဲ့နောက်ယဟန်ဖြစ်ကြတယ်ယဟန်ဖြစ်ပြီးတဲ့နောက်မှာဘုန်းကြီးတို့ခုနှစ်ရက်မြောက်ကြတော့ရှင်မောကလံကိုရောမြတ်ကြီးယဟန်နာဖြစ်နောက်တစ်ခါတဘူရွယ်လာသည့်နေ့ကြတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးယဟန်နာဖြစ်ဒီလိုယဟန်နာတွေဖြစ်ပြီးကြတဲ့အချိန်ခါမှာရှင်သာရိပုတ္တရာအလောင်းဥပတိတ်တသည်နာမယင်းပြောက်၍တာရီပုံနှင်းမကြီးကမွေးဖွားသဖြင့်အမေနာမယ်ကိုအကြောင်းပြုပြီးတော့ရှင်သာရိပုတ္တရာဒီဘွယ်သူကြီးရလို့ပညာတတ်တဲ့အရာမှာဖြင့်ငါဖယားအောင်ငါဤတာတော်ကြီးတာရိပုတ္တရာအမျက်ဆုံးပဲလို့လက်ရရအဖြစ်နဲ့စာလိုပြောတော့ဧတရက်ခမရတို့ကြွတုလို့ဆိုရာဓူးကြီးအနှံလိုက်ရှင်မောကလံအလောင်းကြီးနာမယင်းကောလိတဒီလိုဖြစ်တော်လဲမောကလိပုံနှင်းမကြီးကမွေးဖွားသဖြင့်အမေနာမယ်ကိုအကြောင်းပြုပြီးတော့ရှင်မောကလံဒီလိုဖြစ်ခဲ့တကိုးကြီးတဲ့နေရာမှာဖြင့်ငါဖယားအောင်ငါသားကြီးမောကလံအမျက်ဆုံးမယ်လို့လက်ဝဲရံအဖြစ်နဲ့ရှင်မောကလံကိုစာလိုဧတရက်ခမရတို့ကြွတုလို့ဆိုရာဓုကြီးအပ်ခဲ့ဒီလိုရာဓုကြီးအပ်ပြီးတဲ့နောက်ရှင်သာရိပုတ္တရာရှင်မောကလံတို့သည်54ဝါကာလပတ်လုံးတရားဒဂမတွေတရားပြပြီးတော့လာခဲ့ဘုရားကိုရုဏ်းမြတ်ကြီးက55ဝါကဆုံလာဆိုတော့ဝါမဆူခင်ကိုဘုရားကိုယ်တော်မြတ်တဝါရပြီးတဲ့နောက်တဘူရဲကြမှာယဟန်ဖြစ်ကြတော့ရှင်သာရိပုတ္တရာရှင်မောကလံတို့က54ဝါစီ
အညီအပြန့်ဒီလို44ဝါဒကာရမတွေတရားပြ၍ရှင်မောဂလံကိုတော်မြတ်ကြီးသည်မြင်းမို့တောင်ခမန်းမှာနေတဲ့နန္ဒောပနန္ဒနဂါးကြီးကိုဝင်လျင်ကြည်စွာသောတကုအဟုန်ဖြင့်မြတ်စွာဘုရားတတိပေးခြင်းအကူအညီကိုခံယူ၍နှိမ်နှင်းနိုင်ခဲ့လေဒီလိုနှိမ်နှင်းနိုင်ခဲ့တဲ့ရှင်မောင်္ဂလံကိုရုံမြတ်ကြီးသည်44ဝါရလာသောခါဣတိကိလိတောင်းကာလတိလာအမည်ရှိတဲ့ကြောက်ဖြာမှာတရင်သုံးနေတဲ့အဲ့ဒီကြောက်ဖြာမှာသတင်းသုံးပြီးတော့ရှင်မောဂလံကိုတော်မြတ်ကြီးသည်တခါတခါနတ်ပြည်သို့ကြွတခါတခါကြတော့လေရှင်မောဂလံကိုတော်မြတ်ကြီးအဝိစီသို့ကြွနတ်ပြည်ကိုကြွတဲ့ချိန်ခါမှာဆရာဖျားဖြစ်တဲ့ဃောရမကိုကိုးခွေ၍ဖျားတရားတန်ငါယရဏဇိယရဏမှန်ဒီကိုကြည်ညိုလေးစား၍လှူကြတန်းကြသောဂေါရမမြတ်စွာဘုရားဤတပိဒါယကအလုအကျွေးတို့ရောက်နေတဲ့ဇတုမဟာယတဝရိဏယာမတုတ်တိတာအဆတ်ရှိတဲ့နတ်ပြည်မှာတွေ့ကြရအဲ့ဒီလိုဘုရားကိုးကွယ်၍ဘုရားတရားကိုနာကြား၍ဘုရားတပိသံငါတော်တွေကိုလှူဒန်း၍နတ်ပြည်သို့ရောက်ကြတဲ့ဒကာဒကာမတို့ကိုတွေ့ကြရသဖြင့်လူပြည်ပြန်ရောက်လာသောခါဃောရမမြတ်စွာဘုရားနဲ့တပည့်သားသံဃာတွေကိုလှူဒန်းခဲ့တဲ့တင်တို့ရဲ့ဗာကြီးတင်တို့ရဲ့ဦးကြီးတင်တို့ရဲ့ဖေတင်တို့ရဲ့အမေတင်တို့ရဲ့သမီးတင်တို့ရဲ့ရွှေမျိုးနတ်ပြည်မှာငါတွေ့ခဲ့တယ်သတုမရဲ့နတ်ပြည်မှာရှိလေရဲ့တာဝရိငါနတ်ပြည်မှာရှိလေရဲ့ရာမနတ်ပြည်မှာရှိလေရဲ့အဆတ်ရှိသဖြင့်အဲ့ဒီကဲ့သို့နတ်ပြည်ရောက်နေတဲ့ဂေါရမဖယားကိုးခွေတဲ့တဂါရမတွေအာတဆင်းပြန်ပြီးတော့ရှင်မောက်ကလံတရားဟောရောက်နေတဲ့ဗုဒ္ဓနာတွေပြောပြနောက်တခါငရဲပြေးသို့ကြွသောခါတိဋ္ဌိယတာဝကတွေပေါ့အဲ့ဒီတိဋ္ဌိတွေကိုကိုးခွဲကြတဲ့အယူဝါဒမမှန်ကန်တဲ့အဝိစီကြနေကြတဲ့ဒိဋ္ဌိရဲ့တပိသားတွေကိုတွေ့ကြရပြန်တော့လဲလူပြေးပြန်ရောက်သောခါဂေါရမမြတ်စွာဘုရားကိုကန့်လန့်တိုက်၍တဖက်ကနေပြီးတော့အကြီးညိုပြစ်အောင်အကြီးညိုမဲ့အောင်ဃောရမမြတ်စွာဘုရားနဲ့ဃောရမမြတ်စွာဘုရားတပည့်သားသံဃာတော်တွေလက်လာပါဆုံးယူအောင်အဲ့ဒီကဲ့သို့မှောက်မှောက်မှားမှားပြုတ်နေကြတဲ့ဒိဋ္ဌိများကိုကိုးခွေတဲ့ဒိဋ္ဌိရဲ့တပည့်တကားဒကမတွေသည်သိဆိုးငရဲမှဘယ်သထေးရောက်လေလေရဲ့ကာလသုံးကရင်မဘဲသူရောက်နေလေရဲ့အဲ့ဒီကဲ့သို့အစရှိသဖြင့်တိဋ္ဌိကိုကိုးခွေတဲ့တရားတော်မတွေငရဲရောက်နေတာကိုလည်းသူ့ဘုံဌာနနဲ့သူ့ဘုံအလုံးစုံအကုန်ပြောပြဃောရမမြတ်စွာဘုရားကိုးခွေတဲ့တပည့်တရားတော်မတွေကြတော့လည်းနတ်ပြည်မှာရောက်နေတဲ့အကြောင်းကောင်းကောင်းကြီးနားလည်အောင်တဆင့်ပြန်ပြန်ပြီးဟောပြလိုက်တော့ဒိဋ္ဌိတွေပိုဆိုးတာပေါ့ပိုဆိုးဆိုကြီးညိုတဲ့လူနဲလားဃောရမမြတ်စွာဘုရားကိုပို့ပြီးတော့ကြီးညိုလာတယ်ဃောရမမြတ်စွာဘုရားတပည့်သတ်သံဃာတော်တွေပို့ပြီးတော့လက်လာပါတွေများလာတယ်ဒိဋ္ဌိတွေကြတော့လက်လာပါဆုံးယုံလက်လာပါဆုံးယုံယုံနေမှာကစမ်းရဖို့တောက်ရဖို့တောင်းအင်မတန်ခဲရင်းလာတဲ့ချိန်ခါမှာဒိဋ္ဌိများသည်ဃောရမမြတ်စွာဘုရားဤလဝဲရန်ဖြစ်သောသူ့သားကြီးမောက်ကလန်သည်
ngaro ko kwe do pukku ri a awit si cha de tei song ngaye ko yauk de kala song ngaye ko yauk de asa shi da phin nait cha pi do ma hou ma ha lou sat khin pi ho da phin gorama ko kwe de pukku ri cha do nat pi yauk de be nat pi ma be bong thana ma lo ai da lo myauk pin pi do ho pya da phin ngaro lat la wa sou yong yong ne ma ka Not be the big Gunyali, man. Mapshe, who? Demogalan, did I tell him of you? Did I tell him of you? Dodari, twirla. Dilo Vediana, big that Dunyaga, Giwa, we go on a Giwaye. Doda, so that shit that is not to worry. Mapshe, did I tell him? To be my aim. Mogalan mian mian te ma e me. Mian mian te ma e me so be do te ti do di. She mogalan a jizwa lo yan nyoji pwege jade. Peta si di sasa li ma bo holu kaune a chin yao la babi. Sado garo peta lo ne muli at the pshong pshong. Sue kaune luwa jani ye. Mole the Pyo Pyo and low, so the joke of Yaza Piambi, my soul, and easy as he shall be oid. Yadu, easy as your little lies, ye be Giara, Lil Long, and let Tintin be Piamanwajane. Yeezy Yamabalu, that took that work, Cassizy Lee Horn, even Mummy on Naja. The Jashirung and Natain Tong Yalu, Chamanichu, so ye. Father Yang Natain Tong Yang. Yogi Zama Nauga. Say John and Natai. Tanted in Natai. The Gina Tai. When he out. Say John and Natai, Tanted in Natai, the Gina Tai, Yogi Zama. Guy, Martin Natai, don't you? Say John and Natai, say the Biao. Body Biao. Say they don't know Tammy Moa, a mean and need a lamb me. Yo, Tammy Mogalu. Kamiagado, a mean and need look. You're not sated, me, Mama Kamia. Lanji be sated, me, and let you know Lizama Kamia. Tammy Moa and a tying with lamb your Tammy Mogal and the ties who do judging a jarra. Oh, do Tammy made a mud. Let you or Tobia. Hardy, you knew my better. Joe, come out and that. Joe, turn you, baby. Tommy, let you to ya. I'll go on the tying on the judging up, Bianja. Oh, not say whom I see the day. Let you know, Bia, that she lie. Light dog, gun, all yours are sail, Gina, Saigua. Do it be safety. Jesu ji de thame mo ga lu pya lu ngat sait de bian twei ya de oh sait a jo le de kaung no let saung pe da kaung jesu sat de a ni ne sait jo le pwe twa yo thame mo ga lu khmyar pya lu jano sait de twei ya ba lo phin ho di sait jo le de kaung let saung pe ba de khmyar sin ga ba sait ga a jo le so do thame che yin cha lai do poun le twa Tell me more on the tiger judging ya, Jar. Do so, so that I'm mother. Come here, same guy who that Joe Quaid Hammish ain't. Come here, say Joe Quim a guy who that do Quaid Hammish ain't either. Mahoba, who ya, Malogia, Mumaloba, and a singer, Lama. Oh, I know Joe Quim a guy who. The only day of your honor, Jaramo. Lazama, ya Jesu said, come here, don't do it. I joke, say, Jolie Bida, va. I'm an avane, you do a lama. Oh, Joe Quimbai, who? Now, canakana lay ya coro, a tamaja, jammy jaya, timmy ting, and an ox hill. The of your daddy, young jab, young jaya. A jay yaw. The jial in a tie. The jial and my money go out, had a day, majadi. Mayman and Guad had a day, Maja, they would the Chazi near Kaiduruga, Bioja.
သူတို့ကဘယ်လိုပြောတော့ဆိုတော့တကြီးမင်းရဲ့တဲ့သူပြလို့ကျွန်တော်စိတ်တွေတွေ့ရသဖြင့်ကျွန်တော်စိတ်ကျိုးလေးတကောင်လက်ဆောင်ပေးတာမလိုချင်ဘူးညင်းနေတယ်ယူအောင်ကူပြောပေးပါအောင်တကြီးမင်းရဲ့အာနာလို့နဲ့ဒူပါရဲ့ခမတကြီးမင်းအထင်မလွဲနဲ့သူစိတ်ပဲအကျိုးလားမှမသိဘူးကျုပ်ခွဲမကဘူးကျုပ်ခွဲထားမရှိရင်အဲ့နာပြောတာတော့ကြဲကြဲလောင်လောင်ပြောတာတကြီးရတိုးတိုးပြောတယ်မှတ်ဟေးဟဲ့ကောင်နေဟဲ့ကောင်နေမင်းတို့ငါအိရှိလာပြီးတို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 းနဲ့ဟေးမင်းတို့ဘယ်လိုနားချချဒီမိမငါတသက်လုံးပြန်ပေါင်းဘူးကွာကြားခြင်းရာကြားတာကျုပ်တရားနာပြီးအိမ်ပြန်သွားလို့မှအိမ်ကလူကဘာတရားဟောတော့မေးလို့မပြောတတ်ရင်တော့အဲ့ဒါနှစ်ထိုင်းသုံးယောက်ထဲရောက်ကြည့်အခုကျုပ်ပြောနေတယ်ဒိဋ္ဌိတွေရညှိုးဖွဲ့ပြီးပြိဿရှင်မောကလန်ကိုတော်ကြီးကိုပြိဿဘုသူ့ရညှိုးဖွဲ့အဲ့ဒီလိုရညှိုးဖွဲ့ပြီးတော့လာခဲ့တနေ့တစ်နေ့ကြာတော့ကိုယ်တော်တို့မောက်ကလန်ဒီတိုင်းထားလို့မဖြစ်ဘူးဒီတိုင်းထားလိုက်လို့ရှိရင်ဖြင့်အစားရကြပြီးကျွတ်တို့ကြာယုံနေမကဘူးတနေ့ငတ်သေးကုန်ကြလိမ့်ဘယ်နဲ့ကိုရမကိုကိုွယ်မနတ်ပြေရောက်တယ်ဆိုတာဒါသူတို့ပဲသူတို့ဆွဲဆောင်ပြီးခေါ်နေတဲ့တရားပဲကျွတ်တို့ပဲကြာတော့နှိတ်ချပြီးတော့ဒိဋ္ဌိကိုကိုွယ်တဲ့လူတွေအဝိစီကြတယ်လို့သူဆိုနေတယ်ဘယ်နဲ့ဗျာစဉ်းစားကြည့်စမ်းပါဒီမြေကြီးတော်မှာဒီပွက်စိတ်ကလေးများတော်မှာတွင်းဖောင်းမှာအောက်ကိုဆင်းနိုင်ဒီတကောင်လုံးခန္ဓာကိုယ်ကြီးနဲ့သူအဝိစီသွားနိုင်တယ်ဆိုတာဒါသူကြွားပေမဲ့ဘယ်သူယုံမလဲဘယ်သူယုံမလဲဗျအခုတော့မဟုတ်မဟာလုံးဇက်ခင်းပြီးတော့ကျွတ်တော့ကိုးကွယ်တဲ့တပိတကာတော်မှာဒီအဝိစီကြတယ်လို့သူဆိုနေတယ်အဲမဖြစ်ဘူးဒီတိုင်းထားလို့မဖြစ်ပဲနဲ့လို့ကိုတော်သားရဲ့အာနိုင်ရဘူးဘယ်လုံးတို့ဘယ်နေမှမလုံးနဲ့ဓမ္မဘူကြီးတမနဂုတ်တကဆိုတာရှိတယ်အဲ့ဒီဓမ္မဘူကြီးတမနဂုတ်တကကိုခေါ်ပြီးတော့ငွေတထောင်ပေးလိုက်တာဗောဗျငွေတထောင်ပေးပြီးတော့အပတ်ခိုင်းကဲခေါ်ပြုတ်ခေါ်ပြုတ်ခေါ်ကိုတော့ခေါ်ကိုတော့ဒီလိုနဲ့တရားနာပရိသတ်ရေတမနာဂုတ်တကလို့ခေါ်တဲ့ဟောဓမြဘူကြီးခေါ်ဟေးဟေးဟေးအမောင်တမနာဂုတ်တကပါတော့ဗျာအမိတ်ရှိခြင်းနာကိုစောစောစီစီကကြိုမပြောဘူးလောလောဆယ်အခေါ်ခိုင်းတော့ဘာမှလည်းမသိရဘူးအေးခုသိရမှာပေါ့ကွာဒီမှာငါပြောဂေါရမရဲ့လက်ဝဲရံဖြစ်သောမောက်ကလန်ကတကိုးကြီးရဲ့အရာမှာယာဓူးကြီးကရလို့ငါတို့တိဋ္ဌိယသာဝကတွေကိုအဝိစီကြတဲ့ဆိုပြီးတော့သူမဟုတ်မဟာလုတ်သက်ခင်းပြီးငါတို့အာနှိမ့်ချ၍လူတကာတော်မတွေအထင်လွဲအောင်ပတရားဟောကြားနေပြီအဲ့ဒီကိစ္စငါတို့မခံနိုင်လို့ယော့ယော့ယော့မင်းတထောင်ဒီငွေတထောင်ယူမောက်ကလန်ကိုတော်ကြီးကိုသိအောင်သာနောင်လို့အရင်လည်းပဲတို့ထပ်ပေးမပေါ့ကွာအဲ့ဒီကဲ့သို့တမနာဂုတ်တကခေါ်တဲ့ဓမြဘူကြီးကငွေတထောင်ပေးလိုက်ယူသွားတဲ့ဟိုကငွေတထောင်ငွေတထောင်ယူသွားပြီးတော့ခိုးသားများစွာနဲ့ခိုးသားအချံရံတွေနဲ့ရှင်မောက်ကလန်ကိုတော်မြတ်ကြီးတရင်သုံးနေတဲ့ဣပိဂိလိတောင်ကာလတိလာကြောက်ဖြာမှာတည်င်း30သွားပြီခိုးသားတွေ ਨੇ ရှင်မောဝလာကိုတော်မြတ်ကြီးမြင်တော်မူတယ်อืมငါတမလို့လာနေကြပါလားငါတမလို့လာနေကြပြီဒီမနေ့လို့မဖြစ်ဘူးလို့တကောတော်ဇန်တမဘတ်တွေ ਨੇ ကြောက်ဖြာမှာထား၍ဒ
တိန်ရှောင်းပြီးတော့နေလိုက်တော့ရှင်မောကလန်သူတို့မတွေ့မတွေ့တော့သမဏဂௌတကဓမ္မဘုရားကြီးနဲ့ခိုးသားတွေပြန်လာကြနောက်တည့်ရက်ထပ်သွားတယ်ဒီလိုပဲတကူတော်နဲ့ပြန်ပြီးတော့ကြောက်ချာပေါ်မှာသတင်းမသုံးမတွေ့ပြန်မှုပြိဿမတွေ့တော့ပြန်လာကြခက်တယ်ခက်တယ်ငါဒီငွေတစ်ထောင်ယူထားတဲ့ကိစ္စရှင်မောကလန်ကိုရုံမြတ်ကြီးမသေးသမျှအေးမှမဟုတ်ဘူးပေးတဲ့တစိုးလက်ဆောင်ငွေကိုယူပြီးတော့သူတို့ခိုင်းတဲ့အတိုင်းငါသတ်နိုင်မှငွေတစ်ထောင်ကိုလည်းစားရကြိုးနှမဲလာဝါတော်အုံးစုတစ်ခါထွက်သွားတွေ့ဘူးဒီလိုတရက်နှစ်ရက်သုံးရက်လေးရက်ငါးရက်ခြောက်ရက်အဲ့ဒီလို6ရက်တိုင်တိုင်ဇန်နဲ့ဓကိုးနဲ့ကြွကြွပြီးတင်ရှောင်းပြီးတော့နေသဖြင့်ရှင်မောကလန်ကိုတော်မြတ်ကြီးမတွေ့ဘူးတွေ့ရလားပြိဿဟောခုနှစ်ရက်မြောက်တဲ့နေ့ကြတော့ရှင်မောကလန်ကိုတော်မြတ်ကြီးသည်ရှင်းတော့ကဝိဘက်ကြမာသည်ဒီတခါငါပြေးလို့လွတ်နိုင်တော့ပါဘူးမြင်လဲမြင်လာတယ်ပြီလဲပြီလာဒီလိုမြင်ပြီလာသဖြင့်ဟောနောက်ဘဝတုန်းကဝိဘက်ကြမာကအပရာပရိယကံကြီးကဒီနေရာမှာလာပြီးတော့နှိမ့်ဆက်တော့မယ်ပေါ့သူဒီနောက်ဘဝတုန်းကဘယ်လိုဝိဘက်ကြမာကိုပြုတ်လုခဲ့ပါသလဲလို့ဆိုတော့ကျတော့မကရယွာလားဖြစ်စဉ်အခါပေါ့ပြိဿကြီးဘာယွာလားပါလိမကရယွာလားဖြစ်တဲ့ချိန်ခါမှာအိမ်အောင်ပြုမိဘနှစ်ပါးကမျက်စိမမြင်ရှာဘူးဒီလိုမျက်စိမမြင်တဲ့မိဘနှစ်ပါးမယားနဲ့အတူတကွပြုစုယူရပြီးတော့လာခဲ့ကြဘယ်လိုပင်ပြုစုယူရတော့လဲရှင်မောကလံအလောင်းရဲ့မရသည်မှားမှားယွင်ယွင်နဲ့အဖိုးကြီးအခွားကြီးများကိုသူမတထာတော့ရှင်မောကလံအလောင်းမကရယွာသားမရှိစဉ်မျက်မမြင်ရောက်ခမနှစ်ပါးကိုယူသည်လေးစားခြင်းလုံးဝမရှိတဲ့ပြင်အစာစားကောင်းကောင်းမကြွေးအဝတ်အစားကိုလည်းရှော်မပေးအိယာနေရာကိုလည်းမတတ်မပြန်ထားအော်အေးဦးနဲ့တွေပါလားလို့ရောက်ခမများကိုသူကိုးကွယ်မှုစည်းကမ်းမှုကင်းလာခဲ့သည်ဒါကြောင့်အရှင်မတွေကြက်ကြက်မှတ်သွားစမ်းမိမပိုင်းဆိုင်ရာပေါ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့လေရန်ကုန်မြို့ပေါ်မှာရုပ်ကြီးမြင့်တိုင်းမှာဟောခဲ့တဲ့ဝိသခံပထမပိုင်းမိမလိမ္မာအကြောင်းအင်းစိမ်မှာဝိသခဒုတိယပိုင်းဆုံးအောင်ဟောခဲ့ဝိသခာဆုံးမဆင်ကျက်ထင်းမှာမိမလိမ္မာတို့ရဲ့ပြုတ်ကျင့်အပ်တဲ့ကိစ္စအဝဝါဒီကျုပ်အတော်လေးခေါ်ထားခဲ့ပါတယ်ဒီနေရာမှာတခုတည်းဖြတ်ပြောပါရစေလင်းသားနဲ့ရောက်ခမဆိုတာအိဥ္ဏလို့ခေါ်သည်အဲ့ဒီအိဥ္ဏဖြစ်တဲ့လင်းသားနဲ့ရောက်ခမကိုယူသေးပါမမယူသေးလို့ရှိရင်မိမများသည်မိမဘဝမှယောက်ကြားဘဝတဖန်ပြန်ဖြစ်ဖို့မလွယ်ယုံနေမကနတ်ပြည့်တက်ဖို့လည်းခဲရင်သွားပြီဒုက္ကဋိနဲ့အဝိစီကြဖို့ကတော့ပေချာတယ်ဒါကြောင့်အိမ်ရှင်မများကြက်ကြက်ကယူဆိုင်ကြအန္တောဒေဝတ္တနမတိတဗ္ဗာမှတ်ထားသမားလင်သားနဲ့ရောက်ခမဆိုတာအိမ်ဥဏ္ဏမို့ရှ िख ောအိပ်ပါတဲ့ဒီလိုဖရာဟောကြားဒါပြီးနည်းနည်းလေးလောက်တော့မေးကြည့်အောင်ကျွတ်တော်ပရိသတ်ထဲအိမ်ရှင်မတွေပါသားပဲခမည်းတော်လင်သားနဲ့ရောက်ခမရှ िख ိုးအိတ်တဲ့မိန်းမတွေဒီပရိသတ်ထဲရွေးထုတ်ရင်ကျုပ်တရားမှရာခိုင်နှုန်းမလောက်ရပါဟေးတရားမှရာမှမဟုတ်ဘူးတဲ့ဟုတ်တယ်မိမတွေကလည်းမဖြေဘူးမိမတွေကရှင်မခိုးလို့မဖြေပေသည်တကားတွေမေးရအောင်တကားတို့ခမည်းတို့
ဘယ်နှခါများရှိခိုးခံဘူးလို့အဲမရှိတဲ့ကောင်တွေကဂါဟုတ်ဘူးရရတုတ်တာကွာအဲ့လေနောက်ရလာခိုးမှမဟုတ်ပါဘူးဒီဖြစ်ကလင်းရှိခိုးတဲ့မိန်းမလည်းအတော်ရှားသွားပါပြီဒါပတိယောက်ျားလည်းရှိခိုးခြင်းအောင်နေရမိန်းမများလည်းရှိခိုးအိတ်ကြလင်းသားနဲ့ရောက်ခမဆိုတာအိဥနာမယိုသေးလို့ရှိရင်အပေမိထီအောင်လောင်တတ်ပါသည်ဓာတေကိုလဲသရီမထားဟောမကရရွာသားဖြစ်တဲ့ရှင်မောကလန်ကိုရောမြတ်ကြီးရဲ့အလောင်းဤမရသည်မှားမှားယွင်ယွင်နဲ့ရောက်ခမများရဲ့အပေါ်မှာမတထားမကြည်ဘူးပဲနဲ့နေပြီးတော့လာခဲ့ဒီကနေ့တော့စကားဆလာမောင်ရဲ့မောင်ရဲ့ခေါ်လိုက်တာကွယ်ဘာများပြောစရာရှိလို့တို့โอ้ပြောစရာရှိတာဘောတော့ကျုပ်လေဒီနေ့မပြောချင်မင်းနဲ့ပြောရမှာဟဲမပြောချင်မင်းနဲ့များကွယ်အိုးမပြောချင်မင်းနဲ့ပြောရမယ်စကားဆိုတာဒီလိုတော့တော့မကြိုက်မဲ့စကားမို့လို့ကျုပ်ကမပြောချင်မင်းနဲ့ပြောရမှာဟဲငါမကြိုက်မဲ့စကားကပါလေတော့မကြိုက်မဲ့စကားဆိုတာလေကျုပ်ကဲထူတော့ပါဘူးကျုပ်ပြောမယ်နားထောင်တော့တော့မိဘနှစ်ပါးဟာမျက်စီလည်းမမြင်ဘူးအေးဒါများအဆန်းလုပ်လို့ကွယ်မျက်စီမမြင်လို့ငါကိုယ်တိုင်လှုပ်ကြွေးလာခဲ့တာပဲလင်ပါရမီကူညီဖြည့်လို့မိဘနှစ်ပါးကိုယခုကဲ့သို့မင်းပါရောပြီးလှုပ်ကြွေးတယ်ဆိုတော့ကျေးဇူးတင်လွန်းလို့ကွာမျက်စီမမြင်နဲ့မိဘနှစ်ပါးကိုရှေ့ဆက်လက်ပြီးတော့ယခုကဲ့သို့ပဲလုတ်ကန်ကျွေးမွေးပါလို့ငါအထူးသဖြင့်တိုက်တွန်းပါလေ။အိုးဒီမှာတိုက်တွန်းမနေနဲ့မျက်စီမမြင်တော့ကျွတ်တို့အိမ်မှုကိစ္စအဝဝဘာမှကူညီပေါ်မရဘူး။တော်ရောကျုပ်ရောနှစ်ယောက်စလုံးခရီးထွက်နေမယ်ဆိုရင်မျက်စီမှမမြင်မဲနဲ့သူတို့အိမ်မော်တင်ပြီးတော့ခတ်တကားပိတ်ရင်ပိတ်မပိတ်လို့သာဒီတိုင်းထားခဲ့ရင်လေခွေးတက်လည်းမသိဘူးလူတက်လည်းမသိဘူးနွားတက်လည်းမသိဘူးဘာမှသိမှာမဟုတ်ဘူးထားကြောင်လေတောက်ဖဲတလန်းကဘာမှအကူအညီမရတဲ့တော့မိဘနှစ်ပါးကိုနှင်းတော့မိဘနှစ်ပါးနှင်းမကျုပ်ဒီအိမ်မှနေပြီးတော့လင်းရဖြစ်နေပေါင်းသိနိုင်မယ်ဟာမတော်ရာကြီးပဲကွာမင်းဘယ်လိုပြောလိုက်တာတော့မင်းဘယ်လိုပြောလိုက်တာတော့ငါမိဘနှစ်ပါးကိုငါဘယ်လိုလုပ်ပြီးတော့နှင်းရမှာတော့အေးမနှင်းရင်နေဘောတော့တော့မိဘနှစ်ပါးကိုတော်မနှင်းရင်ဂိုင်းကျုပ်ကိုကျုပ်နှင်းနဲ့ကျုပ်ဒီအိမ်မော်ကဆင်းမဲ့ကျုပ်မနေဘူးနေကြီးတော်မိဘနှစ်ပါးနဲ့ဟေးဟေးဟေးနေပါအောင်ကွာနေပါအောင်ကွာမနေဘူးအနေပါအောင်လို့ငါပြောနေရသားနဲ့လာသားမအောင်ဒီကိုလိုက်ဆွဲဆွဲခေါ်ပြီးထိုင်သားမှာမင်းတော့သွားပါနဲ့နှမရေမင်းတို့ဒီအိမ်မောကမဆင်းပါနဲ့ကြံသေးတယ်နော်သူတကားသူစကားကြံသေးတယ်မင်းတို့ဒီအိမ်မောကမဆင်းပါနဲ့ဆိုရင်ကြံသေးတယ်ပြီးသေးဘူးမင်းတို့လောကပြောတဲ့စကားလို့ပေါ့ဟဲ့ငါကြီးများမင်းတို့ပြောဘူးသားပဲမင်းငိုးတဲ့မောင်ကချစ်တော့ချစ်ပါတယ်ကွာတဲ့ဒါပေမဲ့ဆုံးသေးဘူးဒါပေမဲ့ဆိုရင်မဆုံးသေးဘူးသို့တော်လဲဆိုရင်ကြံသေးတယ်နေပါအောင်ဆိုရင်မသွားနဲ့ဟိုးဆိုရင်ကားတောင်ရရဗမာဟေးဗမာစကားများတယ်နော်ဟဲ့ကြည်တရားနာပြိဿကြီးနမယေမင်းတို့ဒီအိမ်မောကမဆင်းပါနဲ့မင်းဒီအိမ်မောကမဆင်းပါနဲ့ဆိုရင်မိဘနှစ်ပါးဆင်းအောင်ငါကြံမဲဆိုတဲ့ဇကားကနောက်ကလာလျံပြီကဲကဲကဲမင်းသဘောကြဗျာမောင်ကြီးကြံစီပါဘယ်လိုလုပ်ရမလဲဘယ်လိုမှမလုပ်နဲ့တောင်းမိဘနှစ်ပါးလှဲပေါ်တင်း
new being tea on your being tea on Cordoa. Doa beat or lay. Tea time time if you can. Don't me but Napa at that shinny loci. Landwell, I look at Millie, me. Million don't me but Mandi, me, Joe, come on, Mandi. Billion tea, a pian boy, tea on lauma, eh? My young den, he joked my life.Don't me but Nabaguli, Slavor Tinqua. Ho out there, Kajaro. Don't hang out there, Kajaro. The cold Tamia young Sangwe. Don't go and stay on the cradle. Tama Juduli. Your Baba say Chana Kuchana Yame. Ah, my large Lanamaye. Mimbel of your late daddo.那么哎没多巴布啊在古罗马大巴亚这些呢哦啊在马大路地大巴都啊陪没哎边要来耶就没面目嘛吧没面目嘛吧就我心没啊都是好人没嘛哎的路表来的是某个人啊老叫超级表微博别的巴西表了叫少你表弟去表扬没输赢啊没呀哦没有没有大的收到最近嘛的别大去单上呢八上车单上车八上车哦呀大的朋友都把那对表婆叫上车的路没了没有没有大的哎你妈的瞧那行吗别大去单上呢八上车叫上车叫上车八上车哦呀你那围路天呢车吧赶车吧别大去后叫上呢八上车一上车的叫上你的不老积极别大去面那你的路的地方的一呢带车来叫上你的表无了别的我看到一张车八张车两张车一来不老鸡来带来人等你家人你留下也来别的鸡先冒个了老鸡没嘛路的路啊不是那个嘟嘟嘟嘟嘟嘟嘟两张我来带这看着看见一张里呢一张我来带提了一张两张呢带车来的没把我老嘴逼到你的心目跟人阿老既然那逼得叫草你丢下逼高逼当没臭逼到好既然那逼得没把那把来把电口的没给发给那个拍下不报没要要没要不得这大都来报没要要啊我刚我拆刚的这个阿萨老婆的你丫头没把面绝情无杀青年间弄了抱得摇摇来呀逼着好大路都个来把电靠着来把电逼着靠着来的找人要到好没给怕给你嘿大发如几张几张阿妈的西安路走的那个我们看见大路走的哦哦哦不要不要不要看看路走的要被马路啊那那要拿笔哦都记得呢嘿马笔呀嘿被被他走逼着把表高没来不意思那口的面要唱月没把那把都得打发言路个嘞大爷冒烟路熬夜阿美路回路得人得把自己的阿美路阿回路个阿在月几笔路边马里面试个了没面的不话么大爷当不没事的不话阿回路阿美路得把自己的阿在一路熬夜你们那边的我在一路熬夜阿美路回路得把自己的
ပေးရမယ်အရွယ်လေရောက်ပါပြီ။တာရဲ့လောကကြီးငါသားတို့သမီးဟုလို့ပဲလို့မှလှုပ်အားမပေးနိုင်တဲ့ဘဝမို့ပေးကြပါစေတော့နုနုနဲ့နဲ့အရွယ်ကလေးနဲ့ငါသားလေးမရနဲ့လင်းနဲ့ပျော်ပျော်ပါပါကြီးနေတဲ့အခါရတ္တငါသားကြီးအသက်ကငယ်ရွယ်သူမို့မသေးတိုက်သေးပါဘူး။တာရဲ့လွတ်အောင်ပြေးတာရဲ့လွတ်အောင်ပြေးလွတ်အောင်ပြေးဆိုပြီးတော့မိဘနှစ်ဖြာက လွတ်အောင်ပြေးဆိုပြီးတော့မိဘနှစ်ဖြာကသာတဲ့ဝေရလေးနှစ်ပတ်အသက်တွေသေးပါစေတော့နင်နာနင်နာသားလေးကိုအမေတို့ဖေတို့သေးခြင်းသေးပါစေတော့သာတဲ့ဝေရလေးနှစ်ပတ်အသက်တွေသေးပါစေတော့ပြေမရဏကိုမင်းတကယ်ကလွတ်အောင်လို့သာရဲ့ဇွတ်ရှောင်လို့သာတဲ့ငယ် ပြေအမလေးအမေငိုးနေတာကြောက်ကြည့်မနေနဲ့ဟုတ်တယ်ပြောပါသေးတာတော့ကြောင့်ဖုန်းကြီးငိုတဲ့ထင်ပါစို့လို့ကြောက်ကကိုယ်စလဲပြောပြရှင်းရှင်းပြောရရင်နမူနာပေါ့ပြိဿကြီးပါတော့ဒါရင်ငါသားကြီးလူအောင်သာပြေးဖေတို့မေတို့သေးခြင်းသေးပါစေတော့တဲ့အဖေအမေနှစ်ပါးက အသက်ကြီးပါပြီ။တာရဲ့လူကလေးရဲ့တေတိုက်ပါပြီခွဲ။တကယ်နေရလျင်လူပြည့်တွင်မကြောင်းသာတော့ပါဘူး။သူလေးဒီတခုတည်းမြဒီမတတ်ပြီမဲ့လို့လူပြည့်ကြာကြာနေရမယ့်အရွယ်မဟုတ်တော့လို့သိပါစေတော့သိစားပါစေတော့ငါသားကြီးလူအောင်ပြေ။တကယ်နေရလျင်လူပြည့်တွင်မကြောင်းသာတော့ပါဘူး။ ရခုနေနှုတ်ရွှေသွေးဟိုလာ။ตาရဲ့ပြေဟိုအကြာပြေအေးပြေတော့ပါတော့လူငူလိုက်ပုံများကြလား။၆ကကကြီးကျုံငူရတာကပွဲတဲ့ဆိုရင်ဆိုင်းနေပါနဲ့ဆိုအတော့ဟန်ကြ။ဂိုက်တရားနာပြိဿအမေလို့သူကနှင်မလားပြိဿ။ အမေလို့သူနှင်လိုက်တော့တခိုးရောင်ဆောင်ပြီးတော့ရိုက်နေတဲ့သားမိဘနှစ်ပါးရဲ့ကျေးဇူးတွေတောက်လျှောက်ပြန်သတိရ။ဟဲ့အန်ကြီးများနှမများမှတ်နော်မာရာမာပါစေဟဲ့သတိပြန်ရဖို့အရေးကြီး။သတိပြန်ရတော့ဟာမာပြီ ငါမရှင်ကြီးပါပါဗောလား။မရစကားကိုနားထောင်ပြီးတော့မိဘနှစ်ပါးကိုငါကိုယ်တိုင်တခေါ်လုပ်ပြီးတော့ရိုက်နေတယ်။အမလေးငါရိုက်မမသိဘူး။ဒါရဲ့လွတ်အောင်ပြေးတဲ့အဖေတို့အမေတို့သေပြောပါပြီ။ငါသားကြီးသေဖို့ရအရွယ်မဟုတ်သေးဘူး။ငါသားကြီးလွတ်အောင်ပြေးတဲ့ မာဘီမေမာရှင်ကြီးမကမဘာဘောလာခဲလို့မိဘနှစ်ပါးထံပြန်ပြေးလာ၍တယုတ်တရပွေထူကူမလို့အိုးအမေတို့အဖေတို့ရဲ့သခိုးတွေရဲ့ရိုက်ခါနှစ်ခါထွက်ခွာပြေးကြတယ်ဘောကွာဝယ်တဲ့ဆိုရင်ဒီတိုင်းနေမှာပေါ့ အဖေတို့အမေတို့ရဲ့တခိုးတွေရဲ့ရခနှစ်ခါထွက်ခွာပြေးကြတယ်မရှုရနိုင်နဲ့။တာမောင်လဲအဝေးကနေရတယ်အမေသူကအဝေးကနေရဆိုပါလား။သူကိုယ်တိုင်ရိုက်ပြီးတော့မိဘနှစ်ပါးတွေကတခိုးတွေလိုလှုပ်ပြီးတော့အဲမိဘနှစ်ပါးကိုတခိုးတွေကနေပြီးတော့ရိုက်ပြီးတော့အခုတော့ပြေးကုန်ကြပြီတဲ့ တော်သေးတာပေါ့ပြေးကုန်ပြီဆိုလို့တခိုးတွေထွက်ခွာပြေးပြီးသားလို့သူအဝေးကနေပြီးတော့ကြည့်ရတဲ့မိဘနှစ်ပါးတို့မရှုရနိုင်နဲ့။တာမောင်လေးအဝေးကနေရတဲ့အခုတော့အမှန်တကယ်မိဘနှစ်ပါးကိုတကယ်တနာလှလို့ရဲ့။တာမောင်ထမ်းလို့ခေါ်ကြရဲ့နောက်အသက် ဆုံးအောင်ပြုစုပါတော့ဘာတွေတော့ဟဲ့အမဲဆုံးကအာကဲမိဘနှစ်ပါးအတွက်ဒီလိုမြင့်ရင်ဖြိုင်ဖြိုင်ကြပြီးတော့ကမှ
Meeting hugging all Laja Laja, Talu Juvayazido. Not that the long Yuzu Varo mess over it all. Ain't young called Wiry, Miba, Nabagu, the Diyari, ho, Yatapan, Lojuida move, you gave out a big that. Well, Yatapan, Lojuida move, you gave all Eddie can drink Gonzalega. A jupe, Jamayalu, Diana, big that. Song be the lagget. Wherever one a jupe, Jamayagel, sound lagget, eh? Oh, a jupe, Jay, done not. Eddie, a prabria can you not like his debut? Dago Shimogala, me no moody. Dadam, can I am Mabelu, Madame Yap? Can I go let Janzi Lumiava? Machianzi atte a yatana to the legushi. Kai soji da nauga. Paya a ya machianzi vane. San a ya machianzi vane. Kan a ya machianzi vane. Loka a ya machianzi vane. Benavado. Paya a ya san a ya kan a ya loka a ya. Yoji dama. Paya Janzi Loyava. But Janzi, you don't get a room as Sally Narunga Payani, the Yapayagam Yat, the Yagam Yat, the Nienda. Go low lemon pen. Ubangava, even Gava, Payam Yadigua. Hey, the Am Yadigua. Palam Yada. Oh, did the Ajelo, did you have it? Hey, Menu, who did it? The Aria, who do you call it? Pia Hol, Payam Yadigua. Hey, the Yasuna, the Guashidawa. Ah, you look at Yenu Mugabu Saja Pony Jong Yondo, who can never divan Gava, Tunari Pian and Jodu Mabiam. Hey, Pamazino Pianali, Bibi. Shonsa Shiluja, Kai Shonjaza. Tibio Gava, Piam Yadivia, Turungava, the Yagam Yadivia. Elo Nienu, Tibio Piba Piazu, Saja Ponya Babio. Eh, you did not have done what I was saying. You did so Nento. A Pimayabe, Piana, Jongja, Saja Pony, Jodu, Jonga Pony Shop. ตะบี้ดอโดดีโลตีจินโลซาจาพุ่งนี่ผีตองน่ะอายุเลยสุบิเน่นชะไล่เด้อเปียอายุสุบิเน่นชะน่ะดอเด้อดอกคุยบ่าเลยโหว่าอายุเด้อจ้องจะคุยตาแซ่ขันยะโกหลุแล้วหมุเพ่นน่ะดีเตียจินโลดีพะยาผีเด้อดีพะยาโหลดีเตียน่ะชิ้นยะตันเนี่ยใกล้จุ่มมีจุ่มไกลมีเน่มวยจ้องหว่าญาละแซ่บ่าย่อจ้ะอ๋อโกยามหมุเพ่นน่ะโกยามหมุเพ่นน่ะอยู่ดัดเด้อเนาะยินแล้วผีจะมาเด้อถ้าจ้องพะยาอะยาดิ ซันยาโซดาแลดีไดเมซันวินซาณีบิสุยนานาโมโจปิตาละไม่ติบอ้าไม่ติบตีบ่มะล่ะพี่ไอ้ตาจีอ๋อยะฮันนาจีโตว่าซันวินซาณีย่านนาจีโตว่าซันวินซาณีตึบเป็นอ้อลีกะไตยอลีกะไตตอติงกะไม่ชีบูชีแลบอกบ่กาวบ่อูตะมะยะฮันนาจีติงกะละไม่ชีบู ဒီထဲတက္ကမတယောက်တော်ပြီဒါပဲဖယားရွှေဟာလုတ်ကထုတ်ခေါ်တော်မူရဲ့ဖယားကုတော်မြတ်ကျန်လာတရားနာပြိဿဖယားကုတော်မြတ်ကြီးခေါ်သလောက်ကျွတ်တူမဟောရဲဘူးမဟောရဲဘူးဆိုတော့ကျွတ်တူကဖယားရဲ့ရှက်လူလားမဟုတ်ဘူးဖယားကုတော်မြတ်ဒီတတ္တဝအနန္တဟေ့ကာမဒီလိုရှိသကွာလို့ဣတိသင်္ကဇန်လန်းနေဟောထားတာ မူလက္ခဏာဇန်လန်းနေဟောထားတာတွေဒီမိမ္မာတွေနဲ့ပတ်သက်လို့ယောက်ျားတွေနဲ့ပတ်သက်လို့ကာမတဏ္ဏအကြောင်းကိုဘုရားကုတော်မြတ်တကယ်တမ်းရှင်းချက်ထုတ်ပြီးတော့ရွှေအာလုတ်ကခေါ်တော်မူရဲသလောက်ခမည်းတော်ကြွတူကြတော်လဲတကယ်တမ်းမပြောရဲဘူး။ဟောတကယ်တမ်းမပြောရဲဘူးဆိုတာလူပုံနဲ့ဘုရားသခင်လူစုများတဲ့ထဲတိတ်ပြောလို့မတင့်တော်လို့မတင့်တော်ဘူးဆိုတာရှက်တာထဲ ပြောမယ်နော်သေချာနာထားမတင့်တော်ဘူးဆိုတာရှက်တာထက်အများကြားသွားလို့ရှိရဒီစကားကိုလေတရားနာပြိဿအမှားလို့မထင်မဲတဲ့နှစ်သက်တဲ့အပိုင်းလေးဝင်တဲ့ပုဂ္ဂိုလ်ရှိတတ်တယ်ဒါကြောင့်ဒီစကားမျိုးတွေသည်တရားနာပြိဿဒီနေရာပင်ဖြတ်တာကောင်းအဲ့ဒီတက္ကမကတရားနာပြိဿကြီးကျွတ်တို့ဖြတ်တာကောင်းလို့ဆိုဘယ်တက္ကမရောက်ခါဗျာ ยะฮันนาจีก็တော့ဘာမှမသိလိုက်ရှာဘူးတယ်ဗျိဒ္ဓယဟန္တာကြီးမသိလိုက်ပေမဲ့လို့
ရဟန္တာကြီးမသိလိုက်ပေမဲ့လို့အာတော်ပြီဇံအရာဇံအရာမြင်အောင်တော့ပြောရတယ်နော်ဒါကြောင့်ဇံအရာမှလေတကယ်ဇံဝင်စားနေရင်ကိုယ့်ကိုဘယ်လိုပဲပြုတ်သွားသွားအနာနာမှာမိုးချိုပစ်တော့လည်းမသိလိုက်လို့ဇံအရာကိုဘယ်တော့ခါမှမကြံစီပါနဲ့ဟောကံရရတော့ပြန်ကြည့်မိမတယောက်မိမတယောက်ဂျိုးဆက်ချဘေးရတကတယောက်ကမြင်သားပဲခြေတော်ကလည်းအောင့်ထောင်းပြီးတော့ဝိုးဝုန်နဲ့ခုန်ချခြေတော်လည်းထောင်းပြီးနေတယ်ဂျိုးတန်းလန်းကြီးနဲ့ဓမ္မကြီးနဲ့ဟာတေတေတော်မှာပဲဆိုပြီးဓမ္မကြီးနဲ့ကြိုးဖြတ်မလို့သွားဟောကြိုးကြီးကဟောဒီတိုင်းမူယောက်ကြီးဖြစ်မူယောက်ကြီးဖြစ်နေတယ်မူယောက်ကြီးဖြစ်နေတော့ဓမ္မကြီးလွှင့်ပြီးအာမွေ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 ကြီးဟာမွေကြီးဟာဆိုပြီးပြေးတာဟိုမိမသေရောအဲ့ဒါနောက်ဘုရားရှင်တော်ပေါက်ကြတယ်ကြိုးကမွေဖြစ်သလားကြိုးကမွေဖြစ်သလားလို့ဒီအမေးကိုဘုရားဖြေတယ်ကြိုးကမွေဖြစ်တာမဟုတ်ပါဘူးကွာတဲ့ဒီမိမကဒီကျိုးနဲ့သေရမယ်ကံပါလာလို့ဒီမိမသေရမယ်ကံကမင်းမလုံနဲ့မင်းအလုံမဟုတ်ဘူးဆိုပြီးတော့တားလိုက်လို့သူ့ဖာသူမွေကြီးထင်ပြီးဓမ္မပြည့်ပြေးတာပဲချစ်သားတို့ကံအရာနော်ရေနစ်သေးမှရောက်တဲ့လူရေနစ်သေးတတ်တာပဲတချို့ကရေတဲ့နေတဲ့လူမသေးဘူးတဲ့ရေတဲ့နေတဲ့လူလည်းရေလည်းသေးတတ်တာဒါကြောင့်ကံကံတရားနာပြိတ္တအမျိုးမျိုးသေးကြယထာမောက်လို့သေးကာမောက်လို့သေးအမလေးကားတော့ဖြင့်ကြောက်လွန်းလို့မစည်းပါဘူးလို့ဆိုပြီးတော့နေတဲ့ကျွတ်တုံမန္တလေးကားလောင်းဘေးကကြောက်စင်တန်ကားကြီးကရော့တာဆိုလာပြုတ်ပြီးတော့အိမ်ထဲဝင်တိုက်လို့သေရှားသည်ဟာဟာဗာပြောချင်သေးကံကံကားမစည်းဘူးကားမောက်မသေးဘူးကြည်အိမ်ထဲထိုင်နေတာကားကြီးကစီရတိုင်းပြုတ်ပြီးအိမ်ထဲကလူဝင်တိုက်လို့သေတယ်ဒါကြောင့်တရားနာပြိတ္တကြီးကံရမကြံစီပါနဲ့လောကအကြောင်းလည်းမကြံစီနဲ့ပြိတ္တကြီးလောကအကြောင်းကြံစီလို့တော်ပါမကြံစီနဲ့လောကအကြောင်းလည်းမကြံစီနဲ့မကြံစီနဲ့ဆိုလို့လောကအကြောင်းတွေဆက်ပြောလဲကျုပ်ရှည်လျားသွားလိမ့်မယ်ထင်တဲ့ gain အခုကြည့်ပါလေတရားနာပြိတ္တကံရကံရခုနှစ်ရမြောက်တဲ့နေ့ဘယ်လို့မှပြေးမလို့တာတော့ပြေးဖို့လည်းမသိပြေးလို့လည်းမရဟောနန္ဒပနန္ဒနဂမင်းကြီးကိုဆုံးမတော်မူနိုင်ခဲ့တဲ့ရှင်မောကလာဒီမတရားနာပြိတ္တတံဝရိနာနပ်ပြီမှဟိုတကြမ်းမင်းရဲ့ဝေဇယံတနပ်ပြတ်သက်ကြီးကိုလေခြေမနဲ့ညှက်ပြီးတော့သွက်သွက်ခါတုံလှုပ်အောင်လှုပ်နိုင်တဲ့တမ္မာတန်ဗုဒ္ဓဘုရားရဲ့လက်ဝဲတော်ရရှင်မောကလာဘယ်တကူဘယ်ဇံအဘိညာမပြာလို့မရသဖြင့်အဲ့ဒီတရားနာပြိတ္တကာလတိယခေါ်တဲ့ကြောက်ဖြာပေါ်မှာဘယ်လေဟောခိုးသားတွေကဝိုင်းပြီးတော့ရိုက်ကြအယိုးတွေလေတရားနာပြိတ္တဇကွဲများကဲ့သို့ဖြစ်သွားကျေမွှပြီးတော့ရိုက်လိုက်နှက်လိုက်ကြတာယဟန္တာကြီးဆိုတော့လေဟောလေကဲတော်မူကြပါအိုးเองเอาเกลอมูจาบาวอเมลาบาอเฟลาบาเยลุตะปิรอเบโลนี้เนี่ยมามงูจ้วยรอบีงูจ้วยยะลาปิตะเวทนาบ่มาตาอนิจจทุกขอนัตตะลักษณะติ๋นเวลักษณะเยญีซี้ปิรอหนีไล่ตานาวอโยดิจีมั่วออย้ายปิรอมากောက်ยูเมียขุยตะแก่ซุရှင်မောကလံကုတော်မြတ်ကြီးအာခွေပြီးတော့ဟောခြုံဘုတ်ပေါ်ပြစ်တင်ထားခဲ့တေပြီထင်လို့တေသေးဘူးတေသေးဘူးယဟန္တာကြီးမသေးသေးတော့ဩငါသည်ပရိနိဗ္ဗာန်ဆိုင်ရာအချိန်တမှာဗောလားဇန်တမဘတ်တခိုးတော်တွင်နဲ့တရားနာပိတ္တမိမိခန္ဓာကိုယ်အယိုးတွေကြည်မွားနေတော်လဲထိုအယိုးများကြည်မွားရာမှဇံတမာဘတကုအဋ္ဌိပဖြင့်ပြန်ပြီးတော့ကျမ်းမာရှင်လန်းအောင်ပြန်ပြုတ်ပြီးတော့ဟောဘုရားထံကိုကြွားဘုရားထံကြွပြီးတော့ကမမျက်စောဘုရားသခင်ကိုတော်မြတ်ကြီးရှေတော်မောက်ကနေ၍အနုဇာနာတုဘန်းနေဘဂဝါအနုဇာတာတုသူကတော်ဘုရားရှောင်းမြတ်စွာဘုရားတပိတော်ပရိနိဗ္ဗာန်ပြုပါတော့မယ်ဘုရားလို့မြတ်စွာဘုရားလျှောက်တော်မြတ်စွာဘုရားသခင်ကိုတော်မြတ်ကခြေသားမောက်ကလာပရိနိဗ္ဗာန်ပြုတော်မလား
ဖြစ်တာပေမပရိနိဗ္ဗာန်ပြုမလဲဖရာတပည့်တော်သည်ဣတိခိလီတောင်ကာလတိယာကြောက်ဖြာမှာပရိနိဗ္ဗာန်စမ်းမမဖြာချက်တာတင်ပြူဌာနတင်သားလျင်တည်တယ်သို့သောလည်းပဲသင်ငယ်သူလေဝဲရန်အက္ကသာဝကကြီး ငါလိုလဲဝဲရန်အက္ကသာဝကကြီးရှိတာဟာနောက်နောက်အခါငါတွေ့ရဖို့မလွယ်တော့ပြီငါအတရားဟောလေဦးတော်အဲ့ဒီကြမှာဖရာခြေတော်ရင်ဦးဆုံးချင်းချကောင်းငယ်ထန်းတဆင်ပြန်တဲ့ဒီလိုနဲ့ထန်းခုနှစ်ဆင်ရောက်တဲ့အခါကြတော့ကမှာမြတ်စွာဖရာတပည့်တော်ဒီပိရိဝုဒ္ဓနာဖြစ်စဉ်အခါတုန်းက အရှင်မယားရွှေမျက်နှာတော်ကြီးဖူးပြီးတော့ဖရာတပည့်တော်ဒီလက်ဝဲတော်ရံအဖြစ်နဲ့ဘရုံမုတ်ထိုးတဲ့မြတ်စွာဖရာလက်ထက်ကအနုံးမလက်ဝဲရံအားအားကြပြီးတော့စူတောင်းခဲ့ခြင်းဒီယနေ့ပြေဆုံးပါပြီဖရာလို့အောက်ခြေတော်ရင်ဆင်ဥသုံးငင်ချလက်ရရစ်လက်နောက်ဆုတ်ကလေးကြွပြီးတော့ဟောတရားနာပြိဿရေ ကာလတိယခေါ်တဲ့ဣတိခိလီတောင်မှာဝင်လျင်ပရိနိဗ္ဗာန်ဆံရပါသည်ပရိနိဗ္ဗာန်ဆံမလားပြိဿအဲ့ဒီလိုပရိနိဗ္ဗာန်ဆံရသဖြင့်တရားနာပြိဿရေဝိဘက်ကြမှာမပြေးသာလို့ဟောဖရာကိုယ်တော်မြတ်ရဲ့လက်ဝဲတော်ရာဖြစ်တဲ့ရှင်မောကလကိုယ်တော်မြတ်ကြီးမိဘများကိုစော်ကားခဲ့တဲ့ကံကြောင့်ဘဲဆံသမဘအဘိညာမဝင်စားလို့မရဘဲနဲ့ ပရိနိဗ္ဗာန်စံသွားရခြင်းဒီတစုံမုံလခွေနေ့ဖြစ်ပါတယ်ဗျာဘာလခွေနေ့တုံးပြိဿကဲမိုးကလည်းချေးနောက်နာယူကလည်း12နာယူခွဲလို့ပြီးဇက်လန်းလည်းအပီခတ်တုတ်တုတ်ရောက်အောင်မနေဟောလိုက်တဲ့နေ့ထီလည်းတန်းသွားပါပြီပြိဿဝိဘက်ကြမှာမပြေးတာအကျယ်တွင်ဟောခြင်းတော်လည်းဒီညနဲ့ဟောနေ့ထီတန်းသွားပါပြီကဲမေတ္တာပို့အောင်ခဏလေးခဏလေးတကဘာလုံးမှာမြတ်တာတာ ချမ်းသာကိုစိတ်မြဲပါစေအာလောကယနေ့ညကြွရောက်လာကြတဲ့တရားနာပြိဿကြီးချမ်းသာကြပါစေအဲအိမ်ပြန်ဖို့ကြပါစို့အတ္တဂေဟေပြောသမျှဟောသမျှတွေကသဘောမကြပဲအပြစ်တွေးခဲ့လျင်ခြေရင်းနေဖုံမုံးစေးတွေပြစ်ပြီးအသီးသီးတော်မိမိတို့အင်္ဂယာဌာနသို့နိဝတ္တန်တုသီးခံရတာပြန်ကြပြီတော့နိဝတ္တန်တုမေတ္တာရေပခါဖြောင်းလိုက်မယ် ပြပရာတွေဝေးရကမြန်းစီရောက်ချစ်တာဒါဆွေကလျှောက်မိကိုစိတ်နှမြချမ်းသာစွာဖြင့်မှန်စွာမနေပြောင်းပါလေတော့ပြောင်းကြစေကုန်သတည်း